အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်။အမေရိကန်သမ္မတရွေးကောက်ပွဲမှာဘယ်သူအနိုင်ရခဲ့သလဲဆိုတာလွတ်တော်မှာတရားဝင်အတည်ပြုမဲ့ရလက်ပြောင်းလဲသွားစေဖို့ရည်ပြီးထကြွစူပူဖို့လှုံ့ဆော်ခဲ့မှုနဲ့သမ္မတဒေါ်နယ်ထရမ့်အပေါ်မှာတရားစွဲဖို့ဒီမိုကရက်ပါတီဝင်အများစုရှိတဲ့အောက်လွှတ်တော်ကပုတ်ထွေးနေတုန်းကဆုံးဖြတ်ခဲ့ပါတယ်။ဒီမှုကိုအထက်လွှတ်တော်မှာဘယ်တော့စတင်ကြားနာမလဲဆိုတာကိုလွှတ်တော်ဆိုင်ရာဗီဒီယိုသတင်းတောက်ကက်သရင်းဂျစ်ဆင်သတင်းပေးပို့ထားတာကိုမဆုမြတ်မွန်ကပြောပြပါမယ်ရှင်။သမ္မတရွေးကောက်ပွဲမှာဂျိုးဘိုက်ဒန်အနိုင်ရတဲ့ရလက်ပြောင်းလဲသွားအောင်ကြိုးစားတဲ့ထရမ့်ဒေါ်လာသူဆန္ဒပြသူတွေရဲ့ရန်ကနေလွတ်အောင်လို့ထွက်ပြေးခဲ့ကြရတဲ့လွှတ်တော်စည်းဝေးခန်းမတွေမှာသတင်းတစ်ပတ်အကြာမှာပဲအောက်လွှတ်တော်အမတ်တွေကသမ္မတဒေါ်နယ်ထရမ့်ကိုတရားစွဲဖို့အတွက်ဆုံးဖြတ်ခဲ့ကြပါတယ်။တရားစွဲဖို့ထောက်ခံမဲ232မဲ၊ကန့်ကွက်မဲ198မဲနဲ့စွဲချက်တင်တရားစွဲလိုက်ကြတာပါ။အမှုကတော့ January 6ရက်နေ့က American ပြည်ထောင်စုလွှတ်တော်အပေါ်စူပူထကြွဖို့သမ္မတထရမ့်ကလှုံ့ဆော်ခဲ့မှုဖြစ်ပါတယ်။သမ္မတထရမ့်အပေါ်ထောက်ခံသူတွေလွှတ်တော်ရဲ့အတင်းဝင်ရောက်စီးနင်းခဲ့ပြီးတဲ့နောက်ဖွဲ့စည်းပုံဖြည့်ဆွက်ပြင်ဆင်ချက်25နဲ့သမ္မတကိုဖယ်ရှားဖို့တောင်းဆိုချက်ကိုမလိုက်နာနိုင်ဘူးလို့ဒုသမ္မတ Mike Pence ကအောက်လွှတ်တော်ဥက္ကဋ္ဌ Nancy Pelosi ကိုအကြောင်းပြန်ကြားခဲ့ပြီးတဲ့နောက်မှာအခုလိုသမ္မတကိုတရားစွဲသင့်မသင့်လွှတ်တော်မှာဆုံးဖြတ်ခဲ့တာဖြစ်ပါတယ် The President saw the insurrectionist not as a face ဆိုဘူထားကြသူတွေကိုလွတ်မြောက်မှုရဲ့ရည်သူတွေလို့သမ္မတကမမြင်တဲ့အပြင်အာဏာကိုဖတ်တွယ်နိုင်မှုသူ့ရည်မှန်းချက်ကိုဖြည့်ဆည်းပေးသူတွေလို့မြင်ပါတယ်ပြည်သူတွေရဲ့ဆန္ဒနဲ့ဆန့်ကျင်တဲ့ရည်ချက်ဖြစ်သလိုနှစ်ပေါင်း150နီးပါးခိုင်မာလာတဲ့ American Democracy စနစ်အဆုံးသတ်ဒေါသတကြီးသွေးထွက်တန်ရုံဖြစ်စေခဲ့တဲ့ရည်မှန်းချက်ဖြစ်ပါတယ်အောက်လွှတ်တော် Republican အမတ်တွေဘက်ကတော့လွှတ်တော်စီနီယံတိုက်ခိုက်ခံရမှုမှာသမ္မတတာဝန်မကင်းဘူးလို့ပြောကြပေမဲ့သမ္မတရဲ့လုပ်ရက်ကတရားစွဲရလောက်တဲ့အထိမဖြစ်ဘူးလို့ကာကွယ်ပြောကြားခဲ့ကြပါတယ် Wednesday's attack on Congress by mob rioters လူတဦးနေတို့ကလူအုပ်ကြီးလွှတ်တော်ရဲ့အတင်းဖြစ်စီဝင်ရောက်ခဲ့ကြတာနဲ့ပတ်သက်လို့သမ္မတမှာတာဝန်ရှိပါတယ်ဘာတွေဖြစ်နေလဲဆိုတာသူတွေ့တွေ့ချင်းဒါကိုဝေဖန်ပြစ်တင်ပြောခဲ့တယ်ပါတယ် American သမိုင်းမှာသမ္မတ Trump ဟာသမ္မတတန်ကာလအတွင်းနှစ်ကြိမ်တရားစွဲခံရတဲ့ပထမဆုံးသမ္မတဖြစ်ပါတယ်လူအုပ်ကြီးလွှတ်တော်ပေါ်တိုက်ခိုက်မှုမလုပ်ခင်သူပြောခဲ့တဲ့မိန့်ခွန်းကိုသမ္မတကကာကွယ်ပြောခဲ့ပါတယ်။ဒါပေမဲ့အကြမ်းဖက်မှုကိုတော့ပုတ်ထွေးနေတော့ကအပြစ်တင်ပါတယ်။ Mind could ever endorse ဘုပေါ်တကယ်ထောက်ခံသူတွေဆိုရင်နိုင်ငံရေးအရာအကြမ်းဖက်မှုလုပ်မှာမဟုတ်ဘူးလို့သမ္မတ Trump ကပြောခဲ့တာပါ။တရားစွဲသင့်မသင့်အောက်လွှတ်တော်မှာမဲခွဲခဲ့တော့က Republican အမတ်10ယောက်ကလည်းတရားစွဲသင့်တယ်လို့ဆုံးဖြတ်ခဲ့ကြတာပါ။အဲ့ဒီထဲမှာဩဇာညောင်းတဲ့အမတ် List Chain ကြီးလည်းပါဝင်ပါတယ်။အောက်လွှတ်တော်ကတရားစွဲဖို့ဆုံးဖြတ်လိုက်ပြီးမို့အထက်လွှတ်တော်မှအမှုကိုစစ်ဆေးကြားနာမှာဖြစ်ပါတယ်အထက်လွှတ်တော် Republican တွေဘယ်လိုဆုံးဖြတ်မလဲဆိုတာသိကိုအရေးကြီးတယ်လို့ Brookings Institution ကပညာရှင် Elaine Garmack ကပြောပါတယ် If in fact however ကဲလို့လာမယ့်ရက်ပိုင်းတွေအတွင်းမှာလွှတ်တော်အဖို့အကြီးအကျယ်တိုက်ခိုက်တာတွေမြင်ရမယ်ဆိုရင်တော့အပြစ်ရှိတယ်လို့ဆုံးဖြတ်မဲ့ဘက်ကအလေးတာမယ်လို့ထင်ပါတယ်ကဲလို့တင်းမာမှုတွေညော့သွားမယ်ဆိုရင်တော့အပြစ်ရှိတယ်ဆိုတဲ့အမြင်နှဲသွားနိုင်ပြီးတော့သမ္မတထရမ့်မှာအပြစ်ရှိတယ်ဆိုတဲ့အထိအထက်လွှတ်တော်အမတ်တွေကဆုံးဖြတ်ချက်ချမယ်မထင်ပါဘူးသမ္မတအဖြစ်ဂျိုးဘိုက်ဒန်ကျန်းသက်စာချိန်ဆမဲ့ရက်မတိုင်ခင်တရက်အလိုထက်ဆောပြီးတော့အထက်လွှတ်တော်မှာအမှုစစ်ဆေးကြားနာမှာမဟုတ်ဘူးလို့အထက်လွှတ်တော်လူများစုခေါင်းဆောင်မစ်ချ်မကော်နယ်ကကြေညာထားပါတယ်။အဲ့ဒီအတွက်လွှတ်တော်အဆုံးအဖြတ်လိုတဲ့သမ္မတတရက်အစီအစဉ်တွေနှောက်နှေးသွားနိုင်တယ်လို့ပြညာရှင်ဂါမက်ကတွက်ပြပါတယ်။ဒါတော့ဘိုက်ဒန်အတွက်ကနိုင်ငံအတွက်ပါကံမကောင်းအကြောင်းမလာဘူးလို့ပဲပြောရမှာပါ။အဓိကအကြောင်းကတော့COVID-19 ထောက်ပံ့ကြေးရဖို့ပြည်သူတွေကစောင့်စားမျှော်လင့်နေကြလို့ပါပဲ။ပြီးခဲ့တဲ့ပုတ်ထွန်းနေ့ကဖြစ်ရနောက်ပိုင်းကောက်ခံတဲ့စစ်တမ်းတွေမှာဘဲဆန္ဒရှင်56ရာခိုင်နှုန်းကထရမ့်မှာတာဝန်ရှိတယ်လို့မြင်ကြပြီးတော့ယာရုကနေဖယ်ရှားတဲ့နယ်လို့မြင်သူတွေလည်းအနည်းငယ်ပိုများပါတယ်။တကယ်လို့အထက်လွှတ်တော်မှာသမ္မတထရမ့်အပြစ်ရှိကြောင်းဆုံးဖြတ်ခဲ့ရင်တော့သူ့အနေနဲ့သမ္မတအပြစ်ဘယ်တော့မှပြန်ပြီးအရွေးခံလို့ရတော့မှာမဟုတ်ပါဘူးရှင်။ကျွန်မအစိုးမြတ်မှာပါ။